ဒီနေ့ကတော့မိမိကိုမိမိတက်တောင်းတက်တာနေထိုင်နိုင်အောင်လေ့ကျင့်မဲ့သင်ခန်းစာပါပဲ။ပထမဆုံးအနေနဲ့စက်နေအောင်မမတ်ရက်လိုက်ပါ။လေကိုရှူသွင်းပြီးပါဇက်ကနေပြန်မှုတ်ထုတ်ပါ။နောက်တစ်ချိန်လေကိုပါဇက်မှရှူသွင်းပါ။လေရှူနေချိန်တက်မှ၅ထိစိတ်ထဲမှရေးတွက်ပါ။လေကိုခဏအောင်ထားပြီးနှာခေါင်းမှပြန်မှုတ်ထုတ်ပါ။လေပြန်မှုတ်ထုတ်ချိန်စိတ်ထဲမှတက်မှ၅ထိရေးတွက်ပါ။နောက်တစ်ခါမတ်တက်ရက်ပြီးလက်နှစ်ဖက်ကိုမိုးပေါ်ထောင်ဆန့်ထားလိုက်ပါလက်ကိုတန်းတန်းဆန့်ပြီးတက်မှ၅အထိရေတွက်ပြီးလေရှူသွင်းပါပြီးရင်တက်မှ၅အထိရေတွက်ပြီးလေပြန်မှုတ်ထုတ်ပါအခုလေ့ကျင့်ခန်းကို၃လေ့ကျင့်ဇက်တိုက်လုပ်ကြည့်ပါနောက်တစ်ခါလက်နှစ်ဖက်ကိုအနောက်ဖက်ကိုဆန့်တန်းလိုက်ပါတက်မှ၅အထိရေတွက်ပြီးလေရှူသွင်းပါတက်မှ၅အထိရေတွက်ပြီးလေပြန်မှုတ်ထုတ်ပါအခုလေ့ကျင့်ခန်းကို၃လေ့ကျင့်ဇက်တိုက်လုပ်ကြည့်ပါသားတို့သမီးတို့ကိုယ်ရည်လက်တွေပျော့ပြောင်းလာပြီးနေရထိုင်ရတာစိတ်ရွှင်လန်းပြီးတတောင့်တတာဖြစ်လာလိမ့်မယ်ကွကိုယ်လက်တွေတောင့်တင်းလာတဲ့အခါဒီလေ့ကျင့်ခန်းကိုလုပ်ဖို့သားတို့သမီးတို့မှတ်ထားရမယ်နော်ယခုစီစဉ်ကို Save the Children မှာထုတ်လွှင့်ထားခြင်းဖြစ်ပါတယ်